Super power ဆွမ်းနေရဖို့ PKW စားလောက်တောင်မခက်ခဲတဲ့မျိုးကြီးရုပ်ရှင်စာမှာတော့ Eagle Soul ဆိုတဲ့မျက်လှည့်စရာတယောက်ကယုံထဲကထွက်ထွက်ချင်းမှာပဲ Super power ရှိရဲ့လူတယောက်ကအလေးတိုက်ခိုက်ပြီးတော့မေဂျင်းနဲ့ခေါ်သွားခံလိုက်ရပါတယ်ညိုလာတော့သူ့ကိုချုံနောင်ထားပြီးတော့ခင်မီစက်ပစ္စည်းတွေနဲ့လည်းသူ့ကိုချိတ်ဆက်ထားပါတယ်ဘေးကိုကြည့်လိုက်တော့ Brazil လို့ခေါ်တဲ့ Super hero တယောက်ကလည်းသူ့လိုအခြေခံထားပြီးတော့စက်တွေက Brazil ရဲ့သွေးတွေကိုထုတ်နေရတဲ့သူ့ရဲ့မီးဆွမ်းကလည်းရောကြနေရအောင်တွေးလိုက်ရတဲ့အတွက် Eagle Soul တယောက်သူ့ကိုလည်းဒီလိုလှုပ်တော့မယ်လို့တွေးမိပြီးတော့အော်ဟစ်အကူအညီတောင်းပါတော့တယ်ဒါမဲ့ဘယ်သူမှမကြားရှာပါဘူးသူကတော့ဒီကဆက်ကောင်ရဲရရှိမော်ရယ်ဖြစ်ပြီးတော့တနေ့တာကိုအိမ်ထဲမှာပဲဟိုလုပ်ဒီလုပ်နေဖြတ်တန်းနေခဲ့ပါတယ်။ဒီလုံနဲ့တည့်ရက်သူကြောင်စာကျွေးနေတဲ့အချိန်မှာရဲမှုကသူ့အမှုတစ်ခုခံရမယ့်အကြောင်းကိုပြောလာတော့အစင်းသင်းပြင်ပြီးတော့အခင်းဖြစ်တဲ့နေရာကိုထွက်လာခဲ့ပါတယ်။ဟိုရောက်တော့စုံစမ်းစစ်ဆေးရဲရရှိစီစီကဖြစ်စဉ်ကိုရှင်းပြပါတယ်။မင်းညားကစူပါလူသားဆယ်ကျော်တက်လေးတွေကသူတို့ကိုဒီကလပ်ထဲပေးမဝင်လို့ဆိုပြီးတော့သူတို့ဆွမ်းနဲ့ကလပ်တစ်ခုလုံးကိုမိရှို့သွားတာဖြစ်ကြောင်းပြောပြပါတယ်။အဲဒီနောက်မော်ရယ်ကမုကင်းဆေးဖွဲကိုခေါ်လိုက်လို့အရာရှိတယောက်ကိုမိန်ပေးလိုက်ပြီးမှဆေးဖွဲကဒီကိုရောက်ပြီးတော့လိုအပ်တဲ့စစ်ဆေးမှုတွေလုပ်ပြီးတော့ပြန်တောင်းသွားပါပြီ။တကယ်တော့မော်ရယ်ကဒီခါလေးအလုပ်ကိုရောက်တာနောက်ကျသွားတာပဲဖြစ်ပါတယ်။နောက်တော့ရဲမှုကမော်ရယ်ကိုဆူပြီးတော့ခဏနေတော့စီစီနဲ့သူလှုပ်တွဲလို့ရမှာမလို့မိတ်ဆက်ပေးလိုက်ပါတယ်။နောက်တော့စကားတွေပြောကြရင်လည်းမော်ရယ်ကအရင်တုန်းကပက်ရာယယ်လို့ခေါ်တဲ့စူပါဟီးရိုးအဖွဲ့ခေါင်းဆောင်ဖြစ်ခဲ့မှုတဲ့အကြောင်းကိုပါတီးခဲ့ရပါတယ်။ဒီဖွဲ့ထဲမှာစူပါဟီးရိုးတွေအနေနဲ့ဂီဂါမန်၊ကယ်လီစတာနဲ့ဟင်နရီတို့ပါဝင်ပါတယ်။ဒါမဲ့လည်းမစ်ရှင်တစ်ခုမှာဂီဂါမန်တည်သွားတဲ့နောက်မှာတော့မော်ရယ်ကအဲ့လူကိုရတန်းလိုက်ပြီးတော့စူပါဟီးရိုးတွေလည်းတယောက်တည်းနေရာစီကွဲကွာသွားခဲ့ကြပါတယ်။အဲ့နောက်မှာတော့မော်ရယ်ကစူပါလူသားတွေကိုဖမ်းဖို့အရေးယာရှိလုပ်ခဲ့တာဖြစ်ပါတယ်။ဒီနေရာမှာပြောစရာရှိတာကစူပါဟီးရိုးနဲ့စူပါလူသားဆိုတာကမတူပါဘူး။စူပါဟီးရိုးဆိုတာကမော်ရယ်တို့လိုတဘာဝကပိုင်ဆိုင်လာတဲ့စွမ်းအားရှင်တွေဖြစ်ပြီးတော့စူပါလူသားတွေဆိုတာကတော့စေးတစ်ခုကိုမိဝဲလိုက်ပြီးတော့အစွမ်းနေရလာကြတဲ့သူတွေဖြစ်ပါတယ်။အခုအဲ့ဒီစူပါလူသားတွေကတောင်းကျက်နေတာဖြစ်ပါတယ်။လောကရဲ့နေနေငယ်အတွင်းမှာရာသွေးမှုတွေမရှိသလောက်နေထွားတဲ့အကြောင်းလူတွေကစူပါလူသားတွေမျိုးကထွက်သွားပြီလို့ထင်နေကြပေမယ့်အခုချိန်မှာတော့ရာသွေးမှုတွေကတဟုန်လို့ပြန်များလာတဲ့အကြောင်းရဲမှုကမော်ရယ်နဲ့စီစီကိုပူးတဲတာဝန်ပေးလိုက်တာပဲဖြစ်ပါတယ်။နောက်ဆက်ဆက်ဝင်ကမ်းမှာတော့စာတင်ကြောင်တစ်ခုကိုသူ့ရဲ့မိတော်တွေနဲ့ပြည့်တဲ့ပါဝါနဲ့ချင်းချောင်းနေတဲ့ဆယ်ကျော်သက်စူပါလူသားတွေတယောက်ကိုကင်တယ်ဖို့မော်ရယ်တို့သွားကြပါတယ်။ဟိုရောက်တော့စီစီကကောင်လေးကိုအလုံးရင်းနဲ့ဝင်ဖမ်းဖို့တပ်ဖွဲ့တွေကိုလက်နက်တွေတင်းပြင်ထားဖို့အမိန်ပေးပေမယ့်မော်ရယ်ကတော့သူစူးစမ်းကြည့်မယ်ဆိုပြီးတော့ကောင်လေးနဲ့တေချာပြောပြီးတော့ဖြောင်းဖြားနိုင်ရဲ့ကကောင်လေးကိုညင်ညင်တတပဲဖန်စီနိုင်ခဲ့ပါလိ။အဲဒီနောက်မှာတော့ကျန်တဲ့ရာရှိတွေကကောင်လေးစူပါပါဝါရအောင်တုံးထားတဲ့သွေးကြီးဖန်ပြောင်းချောင်းတွေကိုသိမ်းဆဲနေခဲ့ပါလိ။အဲဒီနောက်မော်ရယ်ပြန်ထွက်တော့မဲ့အချိန်မှာဂီဂါမန်ရဲ့သမီးလေးလီလီကိုတွေ့လိုက်ရပါလိ။သူမကိုကြည့်ရတာသူမဖေစီကတဘာဝစူပါဟီးရိုးစွမ်းအားတွေမွေရထားတဲ့ပုံပေါ်နေခဲ့ပေမယ့်မော်ရယ်သူမနဲ့စကားမပြောနိုင်ခင်ပါပဲ။သူမရဲ့အမေကအမျက်စိရှိကနေခေါ်ထုတ်သွားပါတော့ရီ။တပတ်မှာတော့အစ်မဲဆိုတဲ့ကောင်လေးတယောက်ကအဲ့ဒီသွေးကြီးဖန်ပြောင်းချောင်းတွေကိုလူငယ်ရဲ့စီကတ်တိုးလေးလျောင်းနေကြတာဖြစ်ပါလိ။အဲ့ဒီဖန်ပြောင်းချောင်းကိုချိုးပြီးတော့ထွက်လာတဲ့အငွေကိုရှူလိုက်ရင်စူပါပါဝါရာသွားတာမျိုးဖြစ်ကလူငယ်တွေကလည်းအပြောသဘောမျိုးနဲ့ဒါတွေကိုဝယ်သုံးကြပါရီ။တစ်ဖက်မှာတော့မိုးရီကသူ့ရဲ့အဖွေဟောင်းကမိတ်ဆွေဟောင်းကြီးဟင်နရီနဲ့တွားတွေ့ခဲ့ပါရီ။ဟင်နရီကတော့တနီယာနဲ့တနီယာကိုမျက်စိတမိတ်အတွင်းမှာတယ်လီပေါ့ခုန်ကူးနိုင်တဲ့စူပါဟီးရိုးပဲဖြစ်ပါရီ။ဒါမဲ့လက်ရှိမှာတော့အသက်ကြီးနေပြီမို့လို့ကျန်းမာရေးတိတ်မကောင်းပါဘူး။ဒီလိုနဲ့မိုးရီကလက်ရှိမျိုးမှာဖြစ်နေတဲ့အခြေအနေကိုဟင်နရီကိုပြောပြလိုက်ပြီးဒီပြဿနာရဲ့မူလအရင်းမြစ်ကဘယ်ကလာလဲလို့ဟင်နရီကိုမေးခဲ့ပါရီ။တကယ်တော့ဟင်နရီကလည်းဒီကိစ္စတွေကိုသူ့ရဲ့အခန်းထဲကနေစုံစမ်းနေကြတာဖြစ်ပြီးတော့စူပါဟီးရိုးဘရာဆယ်ကိုပျောက်နေရကြပြီဆိုတဲ့အကြောင်းကိုမိုရဲကိုပြောလိုက်ပါတယ်။တစ်ဖက်မှာတော့ရူဒီဆိုတဲ့ကောင်လေးကဒီစူပါလူသားကိစ္စတွေသွေးကြီးဖန်မြွန်တွေကိုထော်လို့ချုပ်ကနေရဲ့နာဂျာဆိုတဲ့သူကိုသွားတွေ့ပြီးတော့လီလီရဲ့စူပါဟီးရိုးဗီဇာအကြောင်းကိုပြောပြလိုက်တဲ့အခါမှာနာဂျာကလီလီရဲ့အချက်လက်အကုန်လုံးကိုသူပြင်ပြန်လုပ်ခြင်းနဲ့လို့ရူဒီကိုခိုင်းလိုက်ပါတယ်။အဲဒီချိန်ကစလို့ရူဒီတယောက်လီလီနောက်ကိုနောက်ကနေတကောက်ကောက်လိုက်ကြည့်နေခဲ့ပါတယ်။အဲ့ဒီအချိန်မှာ yes ကမ်းမှာရှိနေတဲ့မိုရဲကြီးဟင်နရီကဖုံးဆက်လာပြီးတော့သူစုံစမ်းထားတဲ့ဘရာဆယ်ကိုအကြောင်းကိုပြောပြလာပါတယ်။ဘရာဆယ်ကိုတယောက်ထောင်ကထွက်လာပြီးတော့ပဲရစ်ကစားသောက်ဆိုင်ဆိုင်မှာအလုပ်လုပ်ရင်းနဲ့ဗောလီဘောကလပ်မှာလည်းဝင်ကျွမ်းခဲ့ဖို့ကြောင့်ပြောပြပါတယ်။အဲ့ဒီဗောလီဘောကလပ်ကိုတော့ကယ်လစ်တာကလည်းပတ်နေတာဖြစ်ပါတယ်။ကယ်လစ်တာရဲ့အစွမ်းစားကတော့အနာဂတ်ကိုကြိုမြင်နိုင်တဲ့အစွမ်းဖြစ်ပါတယ်။ဒီမနက်မှာတော့မိုရဲကဖွဲ့သားဟောင်းကယ်လစ်တာနဲ့တွားတွေ့ကအချင်းကြီးကိုပြောပြပြီးတော့ကြောက်ကနေတဲ့သူကိုဖမ်းဖို့နဲ့မဟုတ်ရင်စူပါလူသားကောင်လေးတွေကဒီမျိုးလုံးကိုမီးရှို့ပစ်သွားနိုင်တယ်လို့ပြောကသူနယ်ပူပေါင်းကိုပြောခဲ့ပါတယ်။ဒါပဲလေကယ်လစ်တာကငင်းချန်တဲ့ဘွားမှာပဲနေချင်တော့ကြောက်ရိုင်းရိုင်းပဲညင်းလိုက်ပါလေ။အဲ့နောက်မော်ရယ်နဲ့စီစီတို့ကိုမုခင်းစေးဖွဲ့ကအလောင်းတလောင်းကိုစီစီထားတာလာပြတဲ့အချိန်မှာတော့အလောင်းကိုဘော်ကတက်တူးကိုကြည့်ပြီးတော့အလောင်းကဘရာဆယ်ကိုဖြစ်နေမှန်းသိသွားခဲ့ပါလေ။အဲ့နောက်သွေးတွေဖောက်ထုတ်ခံထားပြီးတော့တင်းနေရဆိုတာကိုသိလိုက်ရတဲ့အချိန်မှာတော့မော်ရယ်ကတစုံတစ်ယောက်ဘရာဆယ်ရဲ့သွေးတွေကိုဖောက်ထုတ်ပြီးတော့အဲ့ဒီသွေးတွေနဲ့ဘရာဆယ်တို့လိုစူပါပါဝါရစီမဲ့သွေးကြီးဖန်ပြွန်တွေကိုထုတ်လုပ်ပြီးတော့ရောင်းနေရဖြစ်ကြောင်းသဘောပေါက်သွားခဲ့ပါတော့ရီ။ဒါကြောင့်မေးအရင်မြစ်ကိုရှာဖွေဖို့သွေးကြီးဖန်ပြွန်ဘယ်သူတွေဝယ်သေးလဲလိုက်စုံစမ်းခဲ့ရောနောက်ဆုံးမှာတော့ဆေးုံတက်နေရတဲ့စူပါလူသားကောင်လီအာမန်စီကိုသွားဆင်မိခဲ့ပါရီ။အာမန်ကတော့မင်းညားကဖြစ်ပွားထားတဲ့ night club ကကိစ္စမှာပါဝင်ခဲ့တဲ့လူတစ်ယောက်လည်းဖြစ်ပါရီ။အစာပိုင်းကတော့ကောင်လေးကပြောဖို့တုံဆိုင်နေပြီမေစီစီကချင်းချောက်လိုက်တဲ့အခါမှာတော့ HMS ဆိုတဲ့သူကသွေးကြီးဖန်မြွန်တွေကိုလိုက်ရောင်းနေတာဖြစ်ကြောင်းပြောပြလာခဲ့ပါရီ။ဒီလိုနဲ့ရဲတွေက HMS ကိုလိုက်နေပြီဆိုတာသိလိုက်ရတော့နာဂျာက HMS ကြီးမှာဖန်မြွန်တွေအများကြီးရှိနေတာကြောင့်သူ့လူတွေနဲ့ HMS ကိုသူ့စီခေါ်လာခိုင်းလိုက်ပါရီ။ဒါမဲ့သူတို့ဘာမှမလုပ်နိုင်ခင်မှာပဲမိုရယ်တို့က HMS ကိုဖမ်းထားလိုက်ပြီပဲဖြစ်ပါရီ။
မော်ရဲတို့ကအစ်မဲကိုဆင်းမေးပေမဲ့သူ့စီကဘာတစ်ခုမှထွက်ပေါ်မလာခဲ့ပါဘူး။ဒီလိုနဲ့ပဲညနေရောက်တော့မော်ရဲစားတောက်ဖို့ထွက်ဝင်နေတဲ့အချိန်မှာဟင်ရီစီကဖုံးဆက်လာပြီးတော့အီကလစ်ဆိုဆိုတဲ့စူပါဟီးရိုးတယောက်ပါပျောက်နေကြောင်းစုံစမ်းရမှပြောလာခဲ့ပါတယ်။အီကလစ်ဆိုရဲ့အစွမ်းကတော့ရန်သူကိုမျက်လုံးခမ်းတော့အောင်လုပ်နိုင်တဲ့အစွမ်းပဲဖြစ်ပါတယ်။အဲ့ဒီချိန်မှာပဲနာကြာတဲ့လူတွေကအစ်မဲကိုကဲဖို့ရဲစခန်းကိုလာတိုက်ခိုက်ပါတော့တယ်။ဒါကြောင့်မော်ရဲလည်းစခန်းကိုအမြန်သွားလို့ရောက်တဲ့အချိန်မှာတော့နာကြာတဲ့လူတွေကအရာရှိတွေကိုမျက်လုံးခမ်းအောင်လုပ်ပြနေရအောင်တွေးလိုက်ရတဲ့အတွက်အီကလစ်ဆိုရဲ့အစွမ်းကိုလည်းသွေးကြီးဖန်ပြုံဖော်ပြလိုက်ပြီးဆိုတာနားလည်သွားပါတော့တယ်။အပေါ်ကွေဆက်တလာတဲ့အချိန်မှာတော့နာကြာလူတယောက်ကစီစီကိုမျက်လုံးခမ်းအောင်လှုပ်လိုက်ပြီးတော့တေကားဘုကအနေပြေချာကအစ်မဲကိုခေါ်ပြီးတော့ထွက်ပြေးသွားပါတယ်။ဒါမှလည်းမပြုတ်ကြခင်လေးမှာမော်ရဲကပြေးသွားပြီးတော့သူမကိုဖမ်းဆွဲလို့လက်ကိုထိလိုက်ပါတယ်။အဲဒီအကျိုးဆက်အနေနဲ့စီစီတယောက်ဟိုအောက်ကိုပြုတ်ကျသွားမယ်စာလေးပေါ်မှာပြန်ဝဲနေခဲ့ပါတယ်။ဒီဖြစ်ရဲ့အကြောင်းမော်ရဲကသူ့ရဲ့ကမ္ဘာဆွဲငင်ရအောင်ထိန်းချုပ်နိုင်တဲ့အစွမ်းနဲ့ပစ္စည်းတွေကိုလေဘော်ဝဲပြောင်းလုပ်နိုင်တဲ့အစွမ်းပြန်ရလာပြီဆိုပြီးတော့အန်အောနေခဲ့ပါတယ်။တပတ်မှာတော့အစ်မဲကနာဂျာရှေ့ရောက်တော့နာဂျာကအစ်မဲကိုရှင်းပြလိုက်လို့ပြောတဲ့အခါမှာအစ်မဲကမသေးချင်တာကြောင့်သူကမော်ရဲလို့ခေါ်တဲ့နောက်ထပ်စူပါဟီးရိုးတယောက်ကိုတွေ့ခဲ့တဲ့အကြောင်းပြောပြလိုက်ပါတယ်။ဒါပေမဲ့နာဂျာကတော့သူ့ကိုတက်လိုက်တာပါပဲ။နောက်တော့နာဂျာကသူ့လူတွေမော်ရဲကိုဖမ်းခေါ်လာဖို့အမိန်ပေးလိုက်ပါတယ်။နာဂျာရဲ့လူတွေကကယ်လီစတာရဲ့ကျောင်းသားတချို့ကိုသူ့ရဲ့အသွေးကြီးဖမ်းပြန်တဲ့ကိုစံတုံးခိုင်းပြီးမအောင်မြင်ပဲရှော့သွားတာကြောင့်နာဂျာကိုတရင်လန်ပို့လိုက်ပါတယ်။တဖက်မှာတော့လီလီပြောင်းနေလို့သူ့မိကငိုယိုပြီးတော့မိုရဲကိုလာပြောခဲ့ပါတယ်။တကယ်တော့လီလီကိုနာဂျာကဖမ်းပြီးတော့သွေးဖောက်ထုတ်စမ်းသပ်မှုစတင်နေပြီဖြစ်ပြီးတော့သူမရဲ့အစွမ်းကိုဖမ်းမြုံထုတ်လုပ်တော့မလို့ဖြစ်ပါတယ်။မိုရဲကလည်းတဲလွန်စာတွေ့လို့တွင်ညာလီလီရဲ့အိမ်ကိုတွတ်ရှာခဲ့ပါတယ်။အဲဒီမှာကယ်လီစတာကသူ့ကျောင်းသားတွေတီမမိုရဲကိုကူညီမယ်လို့လာတော့မိုရဲကခက်ချစ်ချေပဲမလုပ်ဘူးလို့ပြောလိုက်ပါတယ်။အဲဒီနောက်အိမ်နှန်းရှာရေးနဲ့မိုက်ပုံးထဲမှာဖုန်းနံပါတ်ပါတဲ့ဆော်ရယ်လေးတခုကိုတွေ့လိုက်ရပါတယ်။ဒါမဲ့နာဂျာရဲ့လူတွေကလေဖမ်းပြီးတော့သူ့ကိုမေးစေးပေးခေါ်သွားပါတော့တယ်။အဲဒီချိန်ပြင်မှာတော့ကယ်လီစတာကမိုရဲစီလာနေတဲ့စီစီကိုတွေ့ပြီးတော့အပေါ်ရောက်ရင်နာကြားတဲ့လူတွေပြစ်တာခံရပြီးမှတည်တော့မယ်ဆိုတာကိုကြုံမြင်လို့စီစီစီတွားလိုက်ပါတယ်။နောက်တော့စီစီကိုမတွားခိုင်းသေးဘဲနဲ့စောင့်ကြည့်ခိုင်းလိုက်ပါတယ်။ဒီလိုနဲ့ခဏနေတော့သတိမြင့်နေတဲ့မိုရဲကိုဟိုကောင်တွေကကားပေါ်တင်ပြီးတော့လေတော့မှကြောင့်စီစီတွားရှင်းဖို့လုပ်တော့ပြီမေ။ကယ်လီစတာကတော့စီစီတီမာကိုကြုံမြင်ထားကြအောင်အသွားသေးဘဲနဲ့အချိန်ကောင်းကိုစောင့်မှုမှာခဲ့ပါတယ်။လူကသတိမြင့်နေပြီမေ။လက်ကကားကိုထိနေပြီးတော့သူ့ရဲ့ဆွမ်းကကားကိုထွက်လို့မရအောင်ထောင်နေခဲ့ပါတယ်။ဒါကြောင့်မယ်ဟိုကောင်တွေလည်းကြောက်ပြီးတော့တနက်နဲ့သုံးချက်ဖြစ်ခါကားပေါ်ကနေချခဲ့ပြီးတော့ပြေးပါတော့တယ်။ဒါမဲ့လေမိုရဲရဲ့ဆွမ်းကြောင့်ကြည်စံတွေကခနာကိုယ်တွေကအလိုလိုပြန်ထွက်လာခဲ့ပါတယ်။ဒီလိုနဲ့ပဲမိုရဲကိုဟင်နီရဲ့အိမ်ကိုကုသဖို့ခေါ်သွားပြီးတော့ဟိုရောက်တော့စီစီကမိုရဲရဲ့တရုတ်မှန်ကိုမေးမြန်းတဲ့အခါမှာတော့ဟင်နီနဲ့ကယ်လီစတာကသူတို့မိုရဲကိုသူတို့ရဲ့မရှင်တစ်ခုမှစုံခဲ့ရဖြစ်ကြောင်းပြောပြလိုက်ပါတယ်။သူတို့ရဲ့အဖွဲ့ကောင်းဆောင်ကီကာမန်ကမိုရဲရဲ့အဆွမ်းကိုအထင်ကြီးသွားပြီးသူတို့ရဲ့အဖွဲ့ကိုဝင်ခွင့်ပေးခဲ့ပါတယ်။အဲဒီနောက်မှာတော့သူတို့လေရောက်အဖွဲ့မှာမရှင်တွေဆင်နွှဲခဲ့ပြီးတော့အောင်မြင်မှုတွေတော်များများရရှိခဲ့ပါတယ်။ဒါမဲ့ဒီနေ့မရှင်တစ်ခုမှတော့မိုရဲကသူ့ရဲ့အဆွမ်းကိုကောင်းကောင်းမသုံးနိုင်တော့တဲ့အတွက်အကျိုးဆက်အနေနဲ့ကီကာမန်ကတည်သွားခဲ့ရပါတယ်။အဲ့ချင်းကစားလို့မော်ရဲကသူ့စွမ်းနေပေါ်အရှုံးပေးလက်လျှော့လိုက်ပြီးတော့တာမန်ပေါ်မှာပဲညှိထိုင်တော့တာဖြစ်ပါတယ်။အဲ့နောက်မှာတော့စီစီကမော်ရဲစီကရှာတွေ့ခဲ့တဲ့ဖုန်းနံပါတ်ပါတဲ့ဆာဗယ်လေးကိုဟင်ရီကိုပေးလိုက်တဲ့အတွက်စီစီကြည့်လိုက်တဲ့အခါမှာဖုန်းနံပါတ်ပါရှင်ကအဲလီစဘက်လို့ခေါ်တဲ့စူပါဟီးရိုးတွေအတွက်စိတ်ပညာအကြံပေးတစ်ယောက်ဖြစ်နေပါတယ်။တကယ်တော့အဲလီစဘက်ကသူမစီလာတဲ့စူပါဟီးရိုးလူနာတွေကိုနာကြာသည်တရင်ပေးပြီးတော့နာကြာကလည်းသူတို့ကိုဖမ်းပြီးတော့သွေးရည်ဖမ်းမြန်လုပ်နေရပဲဖြစ်ပါတယ်။အဲ့နောက်မှာတော့ဟင်ရီကအဲလီစဘက်စီကိုလူနာပြည်ဟန်ဆောင်သွားပြီးတော့အတန်ဖန်းဆက်တက်ကထောက်လန်းပါတယ်။ကယ်လီစတာကနောက်ကနေတကောက်ကောက်လိုက်ပြီးတော့နောက်အောင်ခံစုံစမ်းလိုက်ပါတယ်။အဲ့နောက်နာကြာကိုယ်တိုင်ကလည်းလူတွေကိုအိမ်မွေးချနိုင်တဲ့စူပါဟီးရိုးတယောက်မှန်သိလိုက်ရပါတယ်။တကယ်တော့နာကြာငယ်တုန်းကမိဘတွေကအဲ့ဆွမ်းကြောင့်ဖြစ်လာမှာ우။စိုးရင်ပြီးတော့နာကြာကိုတရားထိန်းသိမ်းပြီးတော့အဆွမ်းကိုလုံးဝမသုံးဖို့တားမြစ်ထားခဲ့ပါတယ်။ဒါမဲ့လည်းစိုက်ကိုဆန်တဲ့နာကြာကတော့ထိန်းချုပ်ထားတာကိုစိတ်ပြတ်မှုတွေများလာပြီးတော့သူ့မိဘတွေကိုပါတပ်ပစ်ခဲ့ပါတယ်။အဲ့နောက်မှာတော့အဲလီစဘက်ကိုပါချင်းချောက်အကြက်ကင်ပြီးတော့သူ့တက်အလုပ်လုပ်ခိုင်းခဲ့တာဖြစ်ပါတယ်။ကယ်လီစတာကအဲလီစဘက်ကိုချီအားခံရင်းကနေနာဂျာရဲ့စကန်တီနီယာကိုပါတရှိသွားခဲ့ပါတယ်။ဒါကြောင့်မဲဟင်ရီနဲ့စီစီကိုပြန်လာပြောခဲ့ပါတယ်။ဒါအပြင်ရဲတွေကပါနာဂျာရဲ့တီနီယာကိုတီးသွားပြီဖြစ်တာကြောင့်ရဲမှုကတပ်ဖွဲ့လုံးရင်းနဲ့ဝင်စီးဖို့လုပ်နေပါပြီ။ဒါကြောင့်သူမကရဲတွေသာအရင်ရောက်သွားရင်တော့သွေးချောင်းစီးပွဲကြီးဖြစ်မှာဆိုတာကြောင့်သူတို့အတူနာဂျာစီကိုအရင်သွားတိုက်ခိုက်ပြီးလီလီကိုကယ်ခဲ့မယ်လို့ဆုံးဖြတ်လိုက်ကြပါတယ်။အဲဒီချိန်တစ်ဖက်မှာတော့နာဂျာကလီလီရဲ့သွေးကနေသွေးကြီးဖန်ပြုံကိုပေါ်ဆက်လိုက်ပြီးဖြစ်ပါတယ်။သူတို့ရဲ့ရည်စီမှာလီလီလိုလျှက်စစ်ဆွမ်းအားနဲ့ပြည့်တဲ့အစွမ်းတွေရနေပြီဖြစ်ပါတယ်။ဒီလိုနဲ့နောက်ထပ်ဇဝင်ကဲမှာတော့ဟင်ရီကကယ်လစ်စတာနဲ့စီစီရိုးနဲ့အတူရောက်လာပြီးတော့လီလီရဲ့အစွမ်းတွေကိုရနိုင်ပြီဖြစ်တဲ့နာဂျာလူတွေနဲ့တိုက်ခိုက်ပါတော့တယ်။အဲ့လိုတိုက်ခိုက်နေတဲ့အချိန်မှာနာဂျာကလီလီကိုခေါ်ပြီးတော့ထွက်ပြေးနေပါပြီ။ဒါမဲ့ဘေကနေဘလို့မှမသိမိုရဲရောက်လာခဲ့ပါတယ်။ဒီလိုနဲ့ပဲနာဂျာနဲ့မိုရဲအစွမ်းတွေနဲ့တိုက်ခိုက်ကြပြီးတော့နောက်ဆုံးမှာတော့နာဂျာမောက်သွားတဲ့အချိန်မှာလီလီကိုစီစီကဝေးကိုခေါ်သွားခဲ့ပါတယ်။ဒါကိုတွေ့တော့နာဂျာကပြန်ထလာပြီးတော့အစွမ်းပေါင်းစုံရှိနေတဲ့သွေးရည်ဖန်ပြုံမျိုးစုံကိုဒီပိုင်းနဲ့အများပြအတူတုံးချလိုက်ပြီးတော့သူတို့နောက်ကိုလိုက်လာပါတော့တယ်။အဲ့ဒါကိုမြင်တော့အဲ့လိုသွေးရည်ဖန်ပြုံတွေကိုအများကြီးတုံးပစ်လိုက်တာကမကြခင်ပောက်ခွဲမှုကိုဖြစ်စေတော့မယ်ဆိုတာကိုသိလိုက်တဲ့မိုရဲကချက်ချင်းပဲနာဂျာကိုနောက်ကနေတိုက်ခိုက်ပြီးတော့ဟိုးလီဘော်ကိုခေါ်သွားပါတော့တယ်။ထင်ထားတဲ့အတိုင်းပဲနာဂျာကစွမ်းအားလွန်ကဲမှုတွေကြောင့်ပောက်ခွဲထွက်သွားပါတယ်။ဒါကိုကြည့်ပြီးတော့ဟင်နီတို့ကမိုရဲပါတေဆုံးသွားပြီဆိုပြီးတော့ဝမ်းနဲ့နေခဲ့ကြပါတယ်။ဒါမှလည်းမိုရဲတယောက်ကတော့ဒဏ်ရာအနှဲငယ်လောက်နဲ့သာပြန်လာတော့ပျော်သွားကြပါတယ်။အချိန်လေးဒီငိမ့်သွားတော့အသင်းဌာနတွေကသူတို့ရဲ့သတင်းတွေမှာမိုရဲကိုစူပါဟီးရိုးအသစ်တစ်ယောက်ပေါ်လာပြီဆိုပြီးတော့တိုက်တန်လို့နာမည်ပေးကြပါတယ်။ဒီလိုနဲ့ပဲအဲ့ဒီဖြစ်ရတဲ့ဖြစ်ပြီးတဲ့နောက်မှာတော့ Riot Pack အဖွဲ့ကိုပြန်လည်ဖွဲ့စည်းလိုက်ပြီး Super Lu သားတွေရဲ့အန်ဒီရယ်ကနေမြို့ကိုကာကွယ်ဖို့ဆက်လုပ်ကြပါတယ်။ CC ကတော့ Morel ကို Super Hero မျက်နှာဖုံးတစ်ခုပေးလိုက်ပြီးတော့
Tuo pwe ye khaung saung phit kong yu swa dawin than saung mo dai thun ni ga ba ri. Naw song sa win ga ma ro thun nyaw ga tyaw ko tyaw anan ni pi lai chai ni zalan li ga le pi saung taw ga ba ri.